y vuelve a la SOE. ဒီပြည်ချင်းကရခိုင်တော့ကသူကရခိုင်လိုတုတ်ထားတာဆိုတော့စက်တာတော့တော်တော်လေးစက်တယ်ရှင်ပြီးတော့လဲဒါပြည်ချင်းကရဲ့ချိုတဲ့ရတာရဲ့ဒါချင်းခံစက်ကိုအစက်ဟတ်တက်တက်လေးတုတ်ထားတာဆိုတော့တော်တော်လေးတော့စားလို့ကောင်းတယ်ရှင်ကမာကောင်ကင်နာတဲ့ကမာကင်ပါကျွန်မဒီကမာကိုတော့ဟင်းချက်တာပုံစံမျိုးစုံနဲ့တော့စားဘူးတယ်ရှင်အခုလိုမျိုးကင်နာထားတော့မစားဘူးသေးဘူးဒါပထမအဦးဆုံးစားဘူးမှာ ကမာကောင်ကင်နာတာလုံးဝနူးညံ့နေရပါရှင့်ဒီဘက်အသားတော့ကျွန်မထင်တာကမာကောင်ကနက်မာမယ်ထင်တာလားလုံးဝမမာပဲနဲ့နူးနူးညံ့ညံ့လေးတော်တော်စားလို့ကောင်းတယ်ကျွန်မဒီကန်းချေရောက်တဲ့ကနန်းကိုချက်တာပုံစံမျိုးစုံလေးကိုစားနေရတာရှင့် ကိုချင်တီကိုစားလို့မယိုးနိုင်သေးဘူးကနန်းသားလေးတွေကချိုးနေရပဲဒီရွှေတောင်ရံဘောက်လာရောက်လက်ပတ်ကြမဲ့ဒါခီးသွားဧည့်သည်တွေအနေနဲ့ကကျွန်တော်တို့လှပတဲ့ပင်လယ်ကမ်းခြေတွေကိုမြင်တွေ့ခံစားရမှာဖြစ်တယ်လို့ပဲအဲခီးသွားဧည့်သည်တွေတော့လဲစိတ်ဖိစီးမှုရောကြစေမဲ့နီလန်းတွေကတော့အများကြီးရှိပါတယ်ကျွန်တော်တို့ပင်လယ်ကမ်းခြေတွေမှာရေကစားမလားပြင်းကမ်းခြေတစ်လျှောက် မြင်းစီးမလားဆင်တွေစီးမလားနောက်တစ်ခုအနေနဲ့ကလည်းဒါစပီဘုတ်စီးပြီးတော့ဒီရေတော်တွေဘောက်သွားပြီးတော့လိလလဲပတ်မလားပြီးရင်အလှတပုံတွေရိုက်မလားပြီးရင်လဲအခုလိုမျိုးဒါ floating service နေနဲ့ဒါနေလဲစာသုံးဆောင်မလားဒီမှာတော့ပင်လယ်စာတွေကမျိုးစုံပဲရှင့် ခဲ့ပါလေတော်တော်လေးစားလို့ကောင်းတယ်ရှင်။သူကငါအသားရဲ့အရသာကျွန်တော်တို့တခြားငါးတွေစားတဲ့ရတာမျိုးမဟုတ်ဘဲနဲ့သူကနက်ပွားတဲ့ရတာမျိုးမဟုတ်ဘဲနဲ့အသားကကြစ်ကြစ်လေးလေးနဲ့တော်တော့စားလို့ကောင်းတယ်ရှင်။အဲဒီဘက်ဒေသတွေမှာခေါ်တာကတော့ဒီငါးကိုငပန်းနေလို့ခေါ်တာပါ။ ဒီနေ့ဒါရှစ်တောင်ရံဘောက်လက်တစ်ခေါက်ရောက်ဖြစ်ခဲ့မယ်ဆိုရင်တော့ဒီအနဝါပတင်ရဲ့ရေပေါ်အိမ်လေးမှာ floating service နေနဲ့ဒါခန်းစားမှုအသက်ဆန်းလေးခန်းစားရအောင်လို့နေ့လယ်စာလာရောက်တုံးဆောင်ကြည့်ဖို့တော့လည်းကျွန်မအနေနဲ့အကြံပြုချင်ပါတယ်ရှင် ပဲတယ်များရှင်အခုကျွန်တော်တို့တွေကဒီမှာဒီဘက်ကမ်းခြေဒေသတွေမှာလောက်ကင်ကြတဲ့ဒါခရုနဲ့ဆွဲကျိုးလောက်တာတွေပြီးရင်ကျွန်တော်တို့လိုက်တာလောက်တာတွေပြီးတော့လဲအိမ်မှာအလှဆင်ပစ္စည်းလေးတွေဖြစ်လောက်ကင်တဲ့ဒါလက်မှုလောက်ငန်းလာပြီးတော့လေးလာတာရှင်ဒီမှာအခုအမထိုးနေတာကတော့ခန်းစီအတွက်ထိုးနေတာလည်းရှင် မှဒီဘက်မှာလှုပ်တဲ့လူကဒါမျိုးလက်မှုလုပ်ငန်းလုပ်တာဘယ်လောက်ရှိလဲ။ဘယ်နှစ်ယောက်လောက်ရှိလဲ။အူအူလောက်စားနှစ်ဦးလောက်ရှိ။နှစ်ဦးလောက်ပဲရှိမယ်။အမရဲ။အမရဲ။ဟိုဘက်ယူရမှာတရား။ဟိုဘက်ဘယ်ယူရလဲမို့။ဂျိုင်းလဲ။ဂျိုင်းလဲ။ဂျိုင်းလဲဘက်မှာတရားအောင်။အဲ့ဆိုဒီရွှေတောင်ရံမှာကျတော့အမတယောက်ပဲလှုပ်တာပေါ့။သူလည်းရွှေတောင်။ရွှေတောင်ရံမှာအော်ရွာပဲကွဲသွားတ
ဒီခရူးခုံတွေကိုတော့အမားတို့ကဒါအရှင်ကိုပြည်နဲ့ဝယ်တယ်ပြီးတော့မှအပုတ်ခံပြီးတော့ကျွန်တော်တို့ရေတွေပါတွေပြန်ဆေးပြီးတော့အစင်းစင်းအချောက်ခံပြီးတော့မှအခုလိုမျိုးဒါအဲအလှဆင်ပစ္စည်းတွေမှာအသုံးပြုလို့ရတဲ့အနေအထားရောရောက်လာတာပါဒါတွေရောအမလောက်တာပဲလားဒါကျအင်းလောက်ပဲဒါကျချောင်းမှာမှာတို့ကဝယ်ရတယ်ချောင်းမှာမှာဒီဟာတွေဝယ်ပြီးမှာကိုယ့်အိမ်မှာအစင်းနဲ့ပြုတ်ပြုတ်ပြီးဆေးဆေးပြီးမှာဒီဟာတွေကခရုတ်
ဒီဒီခရီးအကြီးတွေကိုချောင်းသာပတ်မှာဝယ်ရတယ်။ဝယ်ပြီးတော့မှာကိုယ့်အိမ်မှာကိုယ့်အိမ်မှာပြန်အချောပြန်တော့ဒီအရုပ်တွေတတ်တာတော့။ဩ။ဆွဲကြိုးလေးရလဲချစ်စရာလေးရှင့်။ဒါတော့အမစီမှာရောင်းတာတကုံး900တဲ့။သူကဒီမှာပလဲလုံးလေးတွေရောအလှဆင်တာတော့တော်တော်ချစ်ဖို့ကောင်းတယ်။ခုံးကုန်လေး။အဲခုံးကုန်လေးတွေနဲ့ခဏဆွဲကြည့်မယ်နော်။ဆွဲမယ်။ပါယူတော့ပြန်လို့လက်ဆောင်ဟာကျမကျမကိုပြန်ရင်လက်ဆောင်ယူရတဲ့တောင်းမှကျွန်တော်ဟာချစ်စရာလေးဟဲ့ကမရှင်ဒါပင်လယ်ကမ်းခြေနဲ့အတူရှင်တွဲနေတဲ့အခုလိုမျိုးဒါလက်မှုလုပ်ငန်းတွေအရဆိုရင်တော့အဲအဲ့ဒီ data ရဲ့ဒါခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်မှုပေါ်မှာအများကြီးမှုတည်လို့နေပါတယ်ပြောမယ်ဆိုရင်ဒီဘက် data တွေကဒါခီးသွားဧည့်သည်တွေရလဲလာတာနဲနေတယ်ပြီးတော့လဲအာခီးသွားလုပ်ငန်းကလည်းတိတ်ပြီးတော့မဖွင့်ပြိုးသေးတဲ့အတွက်ဒီမှာရှိတဲ့အမားတို့ဆိုရင်ဒါဒီလုပ်ငန်းလေးတွေကိုလုပ်ကင်ပြီးတော့တို့ရလာတဲ့ဒီပစ္စည်းတွေတော့တို့ချောင်းသာတို့ဘာတို့ဘက်မှာပဲသွားပြီးတော့အယောင်ချရတာရှင့်အဲ့တော့တို့အတွက်ဘယ်ပြောမလဲတစ်ဖက်တစ်လမ်းဝင်ငွေရလဲနည်းနေတယ်လို့ပြောလို့ရပါတယ်တကယ်လို့ဒါဒီဘက်ဒေသတွေကဒါခီးသွားလုပ်ငန်းတွေဖွင့်ပြိုးတိုးတက်လာမယ်လာရောက်လည်ပတ်ကြတဲ့ခီးသွားဧည့်သည်တွေကလည်းများလာမယ်ဆိုရင်တော့ဒီလက်မှုလုပ်ငန်းလေးကအမားတို့အတွက်ဒါတစ်ဖက်တစ်လမ်းဝင်ငွေရရှိစေမဲ့လုပ်ငန်းလေးဖြစ်လာမှာပါ။အမတို့အနေနဲ့ရောအမတို့ရင်ထဲကဖြစ်ချင်ဆုံးဆန္ဒကဘာဖြစ်မလဲ။ဘာဖြစ်မလဲဆိုတော့ကျို့ချီဘက်မှာအဲ့သေးလေးဆင်းလာတယ်လောင်းနေလည်းဘာလဲကောင်းလာတာလေ။အဲ့သေးများလာတော့ပိုးရတယ်ဟာလည်းအယောင်သွတ်တယ်။ဟုတ်ကွာအဲ့သေးဘာလဲတိုက်တော့မဆင်းသေးတော့အယောင်နဲ့နဲ့ထိုင်းတယ်။ဩခီးတော့အဲ့သေးတွေကအလာနေနေတော့အမတို့ကအဲတိုက်ပြီးတော့မယောင်အောင်ဖြစ်နေတာပေါ့။အဲ့ဆိုရင်ခီးတော့အဲ့သေးတွေကိုအများကြီးလာစေခြင်းနဲ့ပေါ့ဒါခီးသွားလုပ်ငန်းကိုလည်းပို့ပြီးတော့ဖွံ့ဖြိုးတိုးတက်စေခြင်းနဲ့ဒီလိုပေါ့ဒါသရဝါတွေတော့အကျိုးနော် sorry sorry လူနဲ့သရဝါတွေကိုကာဗွန်ဒိုင်အောက်ဆိုင်900ခိုင်နှုန်းကာဗွန်ဒိုင်အောက်ဆိုင်ကိုနောက်တစ်ပြက်ဆိုတန်ကြိုးကြည့်ပါဘာခဏညီမတို့တွေစီပုံနဲ့ပင်လယ်ကမ်းရှိတစ်ချောက်အင်းလေးမှစားခဲ့တဲ့တွားရတာ floating service sorry sorryအမတွေတောင်မှဒီမှာအမဆိုရင်အထုံမိထားသေးတယ်အထုံမိရဟိုဘက်တူ